我这边看一下。ဒီမှာလေနန်ဒီခေါ်ပြီးပါတဲ့။အော်ပြောက်သွားပြီ။ဟုတ်။မရှိရတော့သိမကောင်း။ Roof အဲ့ဒါဒီကစာတွေကဖတ်မရတာသိုးတယ်။ AA on ဒီနေ့ဒီမှာလေအဲ့လေသိုးနိုင်ဝင်ဒီညလုံးယူမင်းဝေဝေမင်္ဂလာပါအားလုံးမင်္ဂလာပါဟုတ်ပြီမျက်စိကစိတ်မမြင်ရတော့မျက်မှန်လေးတက်ကြည့်မှရမှာအသက်ကကြီးနေထူးထူးရဲ့အားပေးနေပါတယ်ကျေးဇူးများတင်ပါတယ်ဒီညအခန်းလေးတွေမျက်ရည်ကျရတယ်ဟုတ်ကဲ့တခုပြောချင်တာအရက်ပြတ်တဲ့အခန်းလေးတားကိုချစ်ပြီးတော့အရက်ပြတ်တဲ့အခန်းလေးအဆင်ပြေကြရလားမသိဘူးကိုထေးမင်္ဂလာပါကိုကြီးကျေးဇူးပါဒေါ်မစိတ်ဟုတ်ဒီမှာရှယ်မှာလားအားလုံးရှိပါတယ်အားလုံးလေးစားပါတယ်ဟုတ်ဆက်ကြနေနေတားလေးတယောက်ကြံပါသေးတယ်ဒါလည်းကျွန်တော်ရှင်ဘက်ထဲကတားလေးကျွတ်ပါပဲကျွန်တော်ရှင်ဘက်ထဲကတားလေးထိုက်ကြံပါသေးတယ်ဒီနေ့ချိန်မှာကျွန်တော်ရှင်ဘက်ထဲကတားလေးနဲ့ထပ်ပြီးတော့လိုက်ပြင်ပါအောင်မယ်ကျွန်တော်ဆရာဒိုက်တာဦးဝင်းစိုးခေါင်းလာပြပါတယ်ဟောကြားခေါင်းလာပြပါတယ်ကျွန်တော်တို့တွဲပေါ်တွဲဘက်တွေကျွန်တော်ညီကိုတွေဝေလူတို့အများကြီးเนาะကိုမင်းတူတို့မတန်ကိုကြီးမင်းချက်တရေလူပညာတရေကိုနေမျိုးအောင်စော်ရဲဒီလေးအရန်ကောင်းပြုဆောင်ကောင်းတဲ့ကလေးစော်ရဲတော့အိုင်တင်လေးအမြင်နေเนาะမမြင်နဲ့ကြောင်နေမှာဒီကတော့ပြိတ္တကူမုံအောင်လုပ်တဲ့နေရာမှာမုံနေဖို့လိုရလေသူ့ရဲ့ဇက်ကောင်ကမုံအောင်တရုပ်ဆောင်ရမယ်ဆိုတဲ့နေရာမှာမုံနေဖို့လိုတယ်ချစ်အောင်တရုပ်ဆောင်ရမယ်ဆိုတဲ့နေရာမှာလည်းချစ်အောင်တရုပ်ဆောင်တဲ့ဖို့လိုတယ်เนาะဟုတ်ပါတယ်အဓိကမုံတဲ့နေရာကိုချစ်အောင်တရုပ်ဆောင်လို့မရပါဘူးခုလိုအားပေးတဲ့ကျွန်တော်ကျေးဇူးရှင်ပြည့်တဲ့မျိုးတွေအားလုံးတူတယောက်မကြံအထူးပဲဒီနေ့ကနေကာရပြုပါတယ်ဒီမလီဝါနဲ့ဇကားပြီးမှပဲကျွန်တော်သားလေးကြွက်ကလည်းကြွက်ထီးလေးကကြွတ်မှလေးဖြစ်သွားတယ်ဒေဒူသမီးမြင်လို့ပုံမှန်ပဲမြင်တဲ့နဲ့စိတ်ချိန်မရခဲ့ကိုစမောကျစမောဒုန်တဲ့ရင်ခွဲနာရီချာတဲ့ဂျင်းချင်းရှိစံကျုံမီစေနာကြည့်အောင်ဆုံး Hey အမြဲလုံးများကိုရင်ဆိုင်ရင်
不老你比梦的卡特隆呢？白表白表，你这么播啦，都，快摸啊，来讲。人类啥嘞？不爱有。Riba, ay matui ha cha sa. Male, tui me yake, tui me yake. အောင်ကောင်းခန့် 老转呀家，但有时 ကိုမျိုးလေး 话嘞， ရှင်းလင်းထက်ကျေးဇူးအများကြီးတင်ပါတယ်ရှင်းလင်းထက်လေးတန့်စင်ကျေးဇူးပါ 那只要说个呀哟。ကြီးရှင်းလင်းထက်ငါလေးကျေးဇူးအများကြီးတင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်အမျိုးတွေအကုန်လုံးမင်္ဂလာညချမ်းပါစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေတက်ကြီးသုံးပါအားလုံးကြော်လွှားနိုင်ကြပါစေဘုရားဗန်ဒီဆိုလက်ကြောက်သူကတော့ကျွန်တော်စိုင်းနာရပြီးခွက်စင်းမှာတေးတန်ရှင်ကိုမလောက်ချင်မကင်ချင်ပဲဖြစ်ပါတယ်ခင်ဗျာတေးတန်ရှင်ကိုမလောက်ချင်မကင်ချင်ဒီစုဖြော်ရတဲ့ချင်းလေးကတော့ငြိမ်ငြိမ်လေးပဲနေပြစေတဲ့ဗျို့ဒီကကြောင်းကိုပြောတယ်ဟုတ်ဒီကကြောင်းကိုပြောတယ်ဒီပုံစံကပြောတယ်ဟင်ပုံစံကပြောတယ်လည်းပြောတယ်ဟုတ်ကြတယ်ပြောတာဖိုင်โอเคအားလုံးမင်္ဂလာညချမ်းပါအခုဒီအစီအစဉ်လေးဟာဒါကျွန်တော်ကိုဦးထုခန့်ကျော်ကျွန်တော်မွေးနေ့မဟုတ်ပါဘူးကျွန်တော်မွေးနေ့မဟုတ်ပါဘူးအဓိကကတော့မန္တလေးမြို့မှာနေတဲ့ကျွန်တော်ကျေးဇူးရှင်ပြည်သက်အမျိုးပေါ့နော်သမီးကညီမလေးတယောက်ကနေပြီးတော့မှမမီဝဲနဲ့ကင်းအောင်လေးဆိုတဲ့ဇလန်းတွဲမှာပေါ်ဝင်တရုပ်ဆောင်တဲ့ဘေဓာကြီးကိုဂုဏ်ပြုတာပါတဲ့ဥပေဓာကြီးကိုဂုဏ်ပြုတာတဲ့ဆိုပြီးတော့မှကျွန်တော်ဘဝမှာကျွန်တော်နုပညာတက်တန်းတစ်လျှောက်မှာကျွန်တော်ဓာမျိုးတစ်ခါမှကျွန်တော်ကြုံခဲ့ဘူးခြင်းမရှိပါဘူးကျွန်တော်ဘဝမှာဒါပထမဦးဆုံးကြုံတွေ့ရတဲ့ကျွန်တော်ရဲ့ပီတိဒီကားဟာကျွန်တော်ရဲ့မှတ်တိုင်းလို့လည်းပြောလို့ရပါတယ်ဒီအတွက်ဂုဏ်ယူပေးတဲ့ညီမလေးစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံပါစေလာမယ့်ဘေးတွေဝေးပါစေထိမဲ့ကလို့တွေဆုတ်ပါစေကျန်တဲ့အောင်ဆောင်တိုင်းကြောင့်လူတိုင်းကပြည့်စုံပါစေကတိသုံးပါကျော်လွှားနိုင်ပါစေကျွန်တော်ကျေးဇူးရှင်ပြည့်တဲ့အားလုံးခန္ဓာသားသမီးအားလုံးခုလိုမမီဝဲနဲ့ကင်းအောင်နေစကားကြီးကိုကြည့်ရှုပြီးတော့ပါတကားလုံးအကုန်လုံးအားပေးပြီးတော့ဘေးဓာဆိုတဲ့ထုကန့်ကျော်ဆိုတဲ့ဘေးဓာကိုအသိမှတ်ပြုပေးတဲ့အတွက်အကုန်လုံးကျွန်တော်တို့စိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံပါစေအစအစရရဆင်ပြေကြပြီးစိတ်သွားလို့ကိုပါလူဝင်ဆန္ဒတွေနဲ့ပြေဝကြပါကတ်ကြီးသုံးပါလို့မှကြော်လွှားနိုင်ကြပါစေကျွန်တော်ဒီနေ့ကနေအားလုံးတူတယောက်မကြမ်းကျွန်တော်ဆုတောင်းပေးပါလိုက်ပါကျွန်တော်ရဲ့ရင်ဘတ်များတော့ကျွန်တော်ရဲ့ချစ်တဲ့ကျွန်တော်မျက်နှာတဲ့ကျွန်တော်ရဲ့ပြေးတတ်ပါကျွန်တော်ကျေးဇူးရှင်တယ်တစ်ခါလေကြာရင်ဒီညလေးမှာပြောချင်တာကကျွန်တော်လိုက်တဲ့အကြောင်းပဲမလွတ်ဘူးကျွန်တော်တစ်ခါကျရင် comment တွေနော်ကျွန်တော်ကမှန်းလိုက်တယ်ပေါ့နော်မှန်းလိုက်လို့ကျွန်တော်ကိုပြန်ပြီးတော့ reply ပြန်တာမပြန်တာကျွန်တော်အဲ့ဒါကျွန်တော်ဟုတ်ပါဘူးဒီကကျွန်တော်အတိမတ်ပြုတ်လိုက်တယ်တလေးတစားနဲ့ကျွန်တော်အတိမတ်ပြုတ်လိုက်တယ်ပေါ့နော်ကျွန်တော်ပြန်တာဒီမရှိပါဘူးဒါပေမဲ့ကျွန်တော်ဒီကိုမှန်းလိုက်တဲ့ညီသူသောပုဂ္ဂိုလ်တဦးတယောက်ပဲဖြစ်ဖြစ်ကျွန်တော်မမှန်းလိုက်ရရင်စိတ်မကောင်းဘူးဒါကျွန်တော်အကုန်လုံးပေါ့နော်တဦးတယောက်မကြံပေါ့ကျွန်တော်မှန်းတယ်ပေါ့တိုးတော်လည်းပဲတစ်ခါလေကြောတော့ကျွန်တော်ကဒီ Facebook ဆိုတဲ့အကြောင်းတရားကိုသိရိုးတော့တော့ခံတာပေါ့ကျွန်တော်သိနားမလဲဘူးတစ်ခါကျအမှန်နေမမြင်ရအောင်မမြင်ရတော့ကျွန်တော်မိတ်ဆွေများအခုညီတော်သူကမိုင်းရှင်းခေါ်နေတယ်
ခေါ်ပြီးတော့မှကျွန်တော်အဲ့မှန်လေးလက်ပြီးပြန်နေပါတချို့တလီကျွန်တော်ကျေးဇူးရှင်တွေကျွန်တော်အမျိုးတွေညကြတော့မှန်ပြန်တယ်ဘာလို့ကြတော့မမှန်ပြန်သေးဘူးဆိုတဲ့အတိုင်းအတာတစ်ခုတမျိုးမထင်သေးချင်တာပါကျွန်တော်ကအဲ့လိုမျိုးကျွန်တော်ဆရာကြီးများမူလဆရာကြီးကတော့အခုမမီဝဲနဲ့ကင်းအောင်နေမှာပါဝင်တဲ့မင်းသားလေးတာထက်ညံစောခေါ်ဒိုက်ပေါ်လေဆရာကြီးကစလုပ်ပေးပြီးကလေးကဘာမှမမြင်ရတော့ဘူးကျွန်တော်ရဲ့ Facebook ပါလေအဲ့လိုမျိုး Messenger ဘာခေါ်လဲ Messenger မင်းတို့ update ညင်နေတဲ့ update ညင်နေဆိုညင်ထည့်တာဘာမှသုံးမရတော့ဘူးဟောဒုတိယတစ်ချိန်ဆရာကြီးတယောက်နဲ့တွေ့ပြန်ကြွက်ကညင်လိုက်တဲ့အမြင်ညင်လိုက်တာတခါလဲဘာမှသုံးမရတော့ဘူးအဲ့လိုဆရာတွေနဲ့နေနေရတာကျေးဇူးကြီးရတာပဲအဲ့ကြောင့်ကျွန်တော်အမျိုးတွေအားလုံးကိုကျွန်တော်အားလေးတော့ပြောပြကြည့်နော်နောက်ပြီးတော့ဒီနေရာလေးကနေပြီးတော့ပဲကျွန်တော်အခုဆုံးတာဖျားတယ်ဘူးပေါ့နော်ဖျားတယ်ဘူး30ရက်နေ့ဒါကျွန်တော်ဒီမှာ28ရက်နေ့မှန်းတယ်ပေါ့နော်နောက်30ရက်နေ့ရန်ကုန်ကနေပြီးတော့ပြီးခမယ်ကျွန်တော်ကူမဲနဲ့60နဲ့ဂျားထဲမှာရှိတဲ့တောထဲမှာကျွန်တော်တို့ဒါဂူထဲမှာသတင်းသုံးနေတဲ့ဆရာတော်ဘုရားရှိပါတယ်တော်တော်89နှစ်ရှိပါတယ်ဂူထဲမှာသတင်းသုံးကြားချင်းတို့အားလုံးနဲ့ဆရာတော်ဘုရားကြီးမှာဘုရားတယ်ဘူးလို့ဆရာတော်ဘုရားကြီးလည်းမိတ်ပြီးသွားပြီပေါ့နော်ထိထုတ်လို့ရှိပါတယ်အဲ့ဒီကပြန်လာပြီးတရက်နေ့ကျွန်တော်ပြန်လာမယ်အဲ့ရနေပြီးပြန်လာပြီးလို့ရှိရင်ကျွန်တော်တို့ဒါပေါ့3ရက်နေ့ဆိုလို့ရှိရင်ကျွန်တော်တို့ဒီဖြက်လီငန်းအယူအကျော်ပေါ့နော်ပတ်သက်သမျှဒီအစစ်တူပါเนาะကြီးပေါင်းအခမဲ့ပေါ့နော်အခမဲ့အဲ့ဒီခုနသားသမီးတွေကြိုက်တဲ့နေရာလေးကိုအခမဲ့ပြန်လည်ပြီးတော့ကုသပြီးမှဖြစ်တယ်ဆိုတဲ့အကြောင်းကိုဒီနေရာလေးတစ်ခါတည်းကျွန်တော်ပြောကြလိုပါတယ်အားလုံးကျေးဇူးတင်ပါတယ်ဒါအခုဆိုလို့ရှိရင်ဒီမှာဥပိ္ပဒါကြီးကိုဂုဏ်ပြုတဲ့အစီအစဉ်လေးကိုဂုဏ်ပြုပေးရှာတော့မန္တလေးမြို့နေမြန်မာလူလည်းအထူးပဲကျေးဇူးတင်တယ်လို့ကျွန်တော်ချစ်ပြတဲ့ကျွန်တော်အမျိုးကြီးကျွန်တော်ကျေးဇူးရှင်အားလုံးနဲ့အတူတူကျွန်တော်တို့တော့ရှင်ပတ်ချင်းလေးအပ်ပြီးတော့အားလုံးမိသားစုတွေအားလုံးဝိုင်းပြီးတော့ဒါလေးကို Happy Birthday လေးဗေဒာကြီးကိုစား Happy Birthday လေးပြုလုပ်ပေးပါဦးလို့ဒီကနေအနုညွတ်မေတ္တာရက်ခံအပ်ပါတယ်ဟုတ်လားအဲ့နောက်ကောင်းပြောမှာဟုတ်ပြီလုံးတော့ပါဆရာဟုတ်ကဲ့ကျွန်တော်မသိလို့ပါဆရာရဲ့ဆရာလည်းဟောက်တာဆိုတာလေကွတ်ရေတော့ကြားတယ်โอเคဟုတ်တယ်ဟာလုံးလို့တော့ဒီဟာလေဒီတော့လေဥဝေဒာမလုံးပြတ်ဘူးဆိုလို့လာပြီးကူညီပေးတာဆရာကြီးကျွန်တော်အမဒီဘုံမှာဂျုံကြီးနဲ့ကျွန်တော်ကိုနေရာပေးတယ်ဆရာဦးမောင်ကြီးဆရာဒရိုက်တာဦးဝင်းစိုးအားလုံးဆက်ဖွဲ့တွေအကုန်လုံးအမဒီဘုံမှာဖြစ်ကုန်တာလေလို့ကြီးရရင်းနေတော့နောက်တော့ပြောအမဒီဘုံမိသားစုအားလုံးကျေးဇူးများတင်ပါတယ်ဒါအခုလိုဒီကူတကားနဲ့ဂုဏ်ပြုပေးရှာတဲ့မန္တလေးမြို့ကမြန်မာလေးနဲ့တော့ကျွန်တော်ကျေးဇူးရှင်ပြည်သက်မျိုးတွေအားလုံးကျွန်တော်တို့အခုဆိုလို့ရှိရင် Happy Birthday တခြင်းလေးနဲ့ဥပိ္ပဒါကြီးကိုဂုဏ်ပြုပေးပါလို့ဒီနေ့နုံညွတ်ကျွန်တော်တောင်းပန်ပါတယ် Okay စမယ် 1 2 3 4 Happy birthday to you Happy birthday to you Happy birthday dear Veda Happy birthday to you ကျေးဇူးကြီးကိုအရင်မဟုတ်ခွင့်ပြုပါလေလားကျွန်တော်ပြည်သက်တွေအားလုံးအရင်မဟုတ်ခွင့်ပြုပါလေကဲကျေးဇူးကြီးရင်ပုတ်လိုက်ပါအရင်ပုတ်လိုက်ပါကျေးဇူးမှုတ်တယ်တော့ကျေးဇူးများတင်ပါတယ်
အားလုံးကျေးဇူးတင်ပါတယ်နော်မဲချိုးနိုင်ကျေးဇူးတင်ပါတယ်ဟုတ်ဒီညကျွန်တော်တို့အစီအစဉ်လေးပေါ့လေကြည့်လိုက်ရတဲ့ကျွန်တော်ကျေးဇူးရှင်တွေဥပဒေအရက်ပြတ်တဲ့အခန်းလေးများတားကိုချစ်တဲ့စိတ်နဲ့အရက်ကြိုက်ပါတယ်ဆိုတဲ့အရက်ကိုဖြတ်လိုက်တဲ့အချိန်အဲ့အခန်းလေးများနှစ်သက်မှုရောရှိရလားဒီဟာလေးပါနော်တတ်နိုင်တဲ့လောက်တော့ကျွန်တော်ကြိုးစားထားပါတယ်ဒီကားလေးနဲ့ပတ်သက်ပြီးဟုတ်ဒါဆိုရင်ကျွန်တော်တို့ကျေးဇူးရှင်ကျွန်တော်အမျိုးရင်းနဲ့အတူတူတိတ်ခွဲမယ်နော်ဟုတ်ကဲ့မင်္ဂလာပါကိတ်ခွဲမယ်တဲ့ခွဲမှာမလားခွဲမယ်တန်းခွဲတယ်ဟမ်အတက်ကကြီးလာတော့စိတ်မမြင်အောင်မျက်မှန်လေးတောက်ခွင့်တော့ပြီနော်ဦးဘေတာတဲ့အသက်ကြီးနေပြီတဲ့အောက်ဆိုင်ဦးဘေတာကိုစားလို့ရတယ်စားနေကြတွက်ကတကယ်ချစ်တယ်ကသူ့ပုံလေးခဏပြလိုက်ပါခိုင်ဟောတက်ဖို့လားဟောလာလို့တက်ဖို့ဟောလာလို့တက်ဖို့ကြားကျင်လို့တဲ့အရင်လုံးတက်ပါလေတကယ်အရင်ကျေးဇူးတင်ပါလေအားလုံးဟုတ်ကဲစာပြီးကိတ်ခွဲမယ်နော်အားပေးနေရတဲ့ဟာဟိုက်တာညမှန်ငါတဲ့ညမမငါအဖိုင်ပေးမယ်တန်ရောတယ်ပေါ့သူကမစားရမှုဒီဟာကိုတော့ကိတ်သားတော့ဒါဆန်းချောင်းကနေလာပို့လာပဲဆိုတော့မနေ့ကလာပို့တာပေါ့လေဒါပေမဲ့ကိတ်သားအခုချိန်ကြီးအရန်ကိုလက်ဆက်တော့မယ်အရန်ကိုရလာရှိတော့တယ်ပို့တဲ့လူကကျွန်တော်တို့ဒါ surprise လုပ်ပေးတဲ့ညီမလေးကအရန်စေတနာကောင်းတော့အခုချိန်ကြီးကိတ်သားဒီတိုင်းပါပဲနော်အသားတော်မဲတယ်နော်မီးသွေးကဲလို့ပဲပကားဒီမှာထည့်တော့အော်ပါမင်္ဂလာပါနန်းကြီးလေးခေါ်ပေးပါဦးတဲ့ဟုံးစစ်သူရကျုပ်ခေါ်တဲ့အခန်းလေးသဘောကျတယ်တဲ့ကျုပ်ကျော်တဲ့အခန်းကိုသဘောကျုပ်ကျော်တဲ့အခန်းကိုသဘောကျတယ်ကျေးဇူးလိုက်ပါမယ်ကဲကျွန်တော်ကျေးဇူးရှင်အမျိုးတွေဟုတ်ကဲ့အမဲလိုက်ဘိုးကဲကြီးရလို့မထင်အရင်စားပြအားလုံးကျွန်တော်အမျိုးတွေနော်ဦးမေတာအသက်ကြီးတဲ့လူတွေအရင်ဦးကြတာကျေးဇူးပါဒါလုံးကိတ်သားလာတာဦးမေတာသားအရသာရှိတယ်ဦးမေတာသားအရသာရှိတယ်ဘယ်လိုရောကောင်းလားတော်ရတာရှိပါလေ
အားလုံးကျေးဇူးတင်ပါတယ် တွေးပါအောင်နဲ့ တွေ့ပါတယ်အကုန်လုံးတွေ့ပါတယ်နော်အကုန်လုံးတွေ့ပါတယ်ကျွန်တော်အစီအစဉ်တစ်ခုရှိပါတယ်ဒါလည်းဆိုတော့ကျွန်တော်ဒီကနေပြီးတော့မှမမီဝဲနဲ့ကြောင်နေစကားကိုကြည့်အားပေးတယ်ကျွန်တော်ကျေးဇူးရှင်ပြတဲ့အားလုံးကိုကျွန်တော်ကန်ဆန်းမဲ့လည်းဖောက်ပြီးမှဖြစ်ပါတယ်နောက်နေကြပါလေကျွန်တော်ဖုန်းပေးလို့ပါတော့ကန်ဆန်းမဲ့လေးကျွန်တော်တက်နိုင်တယ်ပေါ့အနေကားတစ်ခုနဲ့ပေါ့နော်အားပေးကြည့်တဲ့မမီဝဲတစ်ဖွဲ့လုံးကိုအားပေးကြည့်တဲ့ကျေးဇူးရှင်ပြတဲ့အားလုံးကိုကန်ဆန်းမဲ့လေးကျွန်တော်ဖောက်ပြီးမှဖြစ်ပါတယ်အဲ့ဒါလေးတော့နောက်နေ့ကျမှပဲကျွန်တော် line ပေါ်မှာပုံလေးနဲ့တင်ပြီးတော့မှဘာပုံလဲဆိုတော့စောင့်ကြည့်ကြပါတော့အဲ့လိုပုံလေးတင်ပြီးတော့မှကျွန်တော်တို့ကအောက်ကနေတော့သဘောတရားပါနော်ပုံနံပါတ်1နဲ့ပုံနံပါတ်2ပေါ့နော်နံပါတ်1မှာမဲများမယ်ဆိုရင်နံပါတ်1ကိုဖောက်မှဖြစ်ပါတယ်နံပါတ်2မှာမဲများမယ်ဆိုရင်နံပါတ်2ကိုမဲဖောက်မှဖြစ်ပါတယ်သဘောလေးရှိပါတယ် ရိုးနေကြတာများတယ် လေးစားပါတယ်အကုန်လုံးချစ်ပါတယ်ကျွန်တော် နှစ်ယောက်လုံးသေရုပ်ဆောင်ကောင်းနေတဲ့ကျေးဇူးတင်ပါတယ်ကိုဗစ်တွေပြီးလို့ရှိရင်နေတွေလာခဲ့မယ် အတူလိုက်ခံလို့တနာကြပါခင်ဗျာ မဟုတ်ဘူးလေ ဘာလို့သွားတွေ့မယ်လေ တော့တွေ့မယ် ထမင်းရှင်နဲ့ ဟုတ်ပြီအဲ့တော့တွက်တဲ့အစီအစဉ်ကတော့ဘာလို့မလဲဆိုလို့ရှိရင်တော့အရင်အချက်တူကောင်းတယ်ကျွန်တော်လည်းချက်တက်ပြုတ်တယ်နည်းနည်းမပေါ့ဘူးနော်ဆိုတော့အဲ့ဒီမှာမဲပေါက်တော့ဘယ်နေရာပဲပေါက်ဘယ်မျိုးနေရာပဲပေါက်ပေါက်တဲ့နေရာကိုကျွန်တော်တို့ကိုယ်တိုင်ကျွန်တော်တို့စိတ်နဲ့ကျွန်တော်လာပြီးတော့ချက်ပြုတ်ကျွေးမှုမှာဖြစ်တယ်ပါခဏရောက်9ရောက်9အိမ်3ရတယ်ဘယ်နဲ့အိမ်ဖြစ်ဖြစ် ဘာလို့လဲငါ့တော့ ငါကိုတောင်းလို့ရ ငါ့ရေပေါ့နော်ငါ့အိမ်ဒါတက်တက်အစီအစဉ်မှာဒါကျွတ်အနေနဲ့လုပ်မဲ့အစီအစဉ်ပေါ့နော်ဒီအဲ့နေရာတစ်ခုမှာကျွန်တော်တို့ဒါမဲပေါက်သွားတဲ့ငါ့အိမ်ကိုကျွန်တော်အိမ်တိုင်းစီပေါ့လေအဲ့ငါ့အိမ်တိုင်းစီမှာစားကျင်တဲ့အရာလေးကိုကိုယ်တိုင်ချက်ပြုတ်ကျွေးမှုဖြစ်ပါတယ်ဒီသားမှု10ယောက်ရှိတယ်10ယောက်အတိုင်းအားလုံးချက်ပြုတ်မှာဖြစ်ပါတယ်ချက်ပြုတ်ပြီးတော့ကျွေးမှုတော့မှာဖြစ်ပါတယ်တဲ့အိမ်မှာချက်မယ်ပြီးအဲ့မှာအိမ်မယ်နောက်တဲ့ကြောင်းနောက်တဲ့အိမ်မယ်နောက်တာတော့ခုလိုအားပေးတော့လည်းကျေးဇူးများချင်ပါတယ်သူကလေးစားပါလေအားလုံးလေးစားပါလေတူတယောက်မကျန်အားလုံးလေးစားပါလေကျော်ဆိုင်ရပြန်လာကျွန်တော်ကပြောတာလုပ်မယ်ပြီးတာပန်းစင်ညီမလေးကျေးဇူးများတင်ပါတယ်ပန်းစင်အားလုံးနော်ကျေးဇူးကိုတက်နိုင်ဆရာတက်ဒီနေ့လည်းအချိန်ပြည့်နေနော်ဆရာတက်ညီမလေးဆရာတက်ခါလာတော့နေလည်းတော့ရှိနေပါပြီဒီတကယ်ကတော့ကျွန်တော်ဖျားတည်ပြီးတဲ့ခါကြောက်လို့ရှိရင်တော့ကျွန်တော်ဒါကရုံးတုံးပြီးတော့ဒီလိုက်ရှင်ကိုဟုတ်ဘူးမတော့ဘူးရဲ့ဖုန်းကြီးဝင်တဲ့တခါလဲကရုံးတုံးမှာပေါ့နော်ဒါအဲ့လိုမျိုးရှိပါတယ်ဟုတ်ဒါလည်းကျွန်တော်တို့မပြောနဲ့ပြောင်းနေဆိုတဲ့ဇလန်ဘက်မှာခိုင်တာလေးပြောင်းအောင်ဆိုတော့မရဘူးတော့အားမရဘူးကြာကျေလို့လားမင်းကလည်းဘယ်လိုမှမသိဘူးသူလည်းပြီးတော့တော့ကားတယ်ဟုတ်တယ်ဘာလို့မှမသိဘူးကျွန်တော်လည်းစိုးတယ်ဟုတ်တော့ကြားရပါတယ်ဆိုတော့ဒီမမီဝဲနဲ့ကြောင်းလေးဆိုတဲ့ကျွန်တော်ဇက်ကားမှာပေါ့နော်ဇက်ကားမှာဇလန်တွဲမှာပေါ့ဇလန်တွဲမှာကရိုက်တာလေးတစ်ခုပြောင်းအောင်ထူပြီးတော့ဒီစပင်လေးကိုကျွန်တော်ထားရှိထားအစင်းရောက်တော့ရှင်ပြီးတော့ကိုဗစ်ခါလာအနေထားတစ်ခုနဲ့ဆိုတော့ထားဖြစ်လိုက်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်ဖျားတည့်ပြီးတဲ့ခါကျရင်ဒီစပင်ညှက်တယ်နော်ညှက်လို့ဆိုတော့ဘုံတုံဖုံးယူဝင်မှာနော်ဖျားတည့်ကျွန်တော်ဖုံးယူဝင်အဲ့တော့ကျွန်တော်အမျိုးတွေအားလုံးအနေနဲ့ရဲကကျွန်တော်ကြည့်ပြီးဆိုတိတ်တဲ့အမျိုးတွေအားလုံးအကုန်လုံးပေါ့နော်အဲ့ဒီကအကုန်လုံးဒါကျွန်တော်3ရက်နေ့ဆိုလို့ရှိရင်ဒါစီးပြတာပေါ့နော်အားလုံးခံလို့ရပါပြီချို့ပေါ့နော်ရိုးအကြောင်းနဲ့ပတ်သက်တဲ့ဒီချက်လေးပေါ့အခမဲ့ပါဟုတ်ကိုယ်တို့တာပြောက်ခင်းအောင်နော်အခမဲ့ကုပြီးတာဒီနေရာမှာလည်းပဲကျွန်တော်တို့ဒါတချို့တွေကြတော့ရန်ကုန်မြို့တွင်းနေတကယ်ကိုကျွန်တော်တို့ဈေးမတက်နိုင်တော့ကျွန်တော်တို့ဈေးကူးခြင်းနဲ့ဈေးမတက်နိုင်တဲ့ခုနှစ်သားသမီးတွေကိုလည်းကျွန်တော်အနေနဲ့တိုက်စီက
ဘက်ကတက်နိုင်တော့ကျွန်တော်ကူညီပေးပါတယ်ထောက်ပံ့ပေးပါတယ်ပေါ့နော်ဆေးလက်ကူပေးမယ်ဈေးမတက်နိုင်တဲ့လူတွေလည်းတက်စီကကျွန်တော်ပေးပါမယ်ကျွန်တော်ဒီဘဝမှာလူဖြစ်ခွင့်ရတဲ့အတိုင်းအတာတစ်ခုမှာပဲကျွန်တော်ဒီကုသိုလ်လေးကိုကျွန်တော်ပြီးတဲ့ယုံကြည်နဲ့ပြီးတဲ့အားလုံးကျွန်တော်ကျေးဇူးများတင်ပါတယ်ကျွန်တော်ကျေးဇူးရှင်ပြည်သက်တွေကိုကျွန်တော်ဒီနေ့ကနေပြီးတော့စကားပြောခွင့်ရတာတွေ့ဆုံခွင့်ရတာကျွန်တော်အားလုံးကျေးဇူးတင်ပါတယ်နော်အောင်ကိုလက်ကျေးဇူးများတင်ပါတယ်ဖြိုးလာဝေးသမီးလေးကျေးဇူးပါသမီးလေးဖြိုးလာဝေးသမီးလေးကျေးဇူးများတင်ပါနော်သူဦးဝေတာကိုအားပေးတော့ဟာကျေးဇူးပါတယ်ကျွန်တော်အားပေးတယ်လို့ကျွန်တော်သားလေးကြွက်ကိုလည်းအားပေးပါကျွန်တော်သားလေးထိုက်ကျွန်တော်ရှင်ဘက်ထဲကသားလေးရှိပါတယ်ကျွန်တော်ရှင်ဘက်ထဲသားလေးနော်ဓာတ်တို့ကြွက်တို့ဇော်ရဲနော်ရှင်ဘက်ထဲကသားလေးရှင်ဘက်ထဲကသမီးတွေကတော့သမီးဆိုတာကမပြောနဲ့ကြောင်းနေမှာကြုံတဲ့သမီးပါနော်မပြောနဲ့ကြောင်းနေမှာဝေလာကြီးကျွန်တော်သမီးတိုးဆောင်တာကောင်းတော့ဟိုကတိတိကလေးအခုတော့အရန်ပိန်သွားတယ်သမီးဝိတ်တီချတာသူ့ကမှငိုထားတယ်သူ့မလှဘူးပြောလို့လေနော်ကျွန်တော်သမီးလှပါစိတ်ထလှတော့မျက်နှာပေါ်တယ်နော်မျက်နှာလေးလှတယ်ခုလှနေလားနော်နောက်တစ်ယောက်ရှိသေးတယ်ခွန်းစင်ခေါ်မလို့လေဘယ်ရမလဲတော့တကယ်သိတယ်ပါနေလို့လေမေကောခွန်းနေကြအဲ့တော့ကျွန်တော်ဒီဖန်ဟိုနော်ဒီကြာရဆဲကိုပြောတော့ခွန်းနေစီချိုနေစီချိုခွန်းနေစီချိုနော်ခွန်းနေစီချိုတော့ခေါ်ပါတော့အရန်တော့ပါနော်ဒီလေးအရန်တော့တယ်tiêuဆောင်တဲ့နေရာမှာမမုန်းကြပါနဲ့လို့ဘာလို့ဆိုတော့ သူကရိုးသားပြောမယ်ဆိုလို့ရှိရင်ဒီလိုမျိုးအခန်းကိုသူကတရုပ်ဆောင်ရတဲ့ကြောင့်သူကချစ်စရာကောင်းအောင်တရုပ်ဆောင်လို့မရဘူးဟုတ်နော်ဒီဇာကားကြီးကောင်းမှုအတွက်ကိုသူကမုန်းတဲ့အခန်းမှာတရုပ်ဆောင်တာဖြစ်တဲ့ကြောင့်မုန်းအောင်ပဲသူလုံးမရတာပါဒါလေးကိုကျွန်တော်ကျေးဇူးရှင်အောင်လို့နားလည်ပေးပါနော်ဇော်ရဲဆိုလည်းဒီတိုင်းမှာအပြင်မှာအရန်စိန်ရင်းကောင်းတယ်ချစ်စရာကောင်းတယ်ဒီကမောင်းမင်းနဲ့မမနဲ့နော်သူလည်းပဲဒီမုန်းစရာကောင်းတဲ့ character တရုပ်ဆောင်ကိုသူကဒါတရုပ်ဆောင်ရတာဖြစ်တဲ့ကြောင့်နော်ဒီတဲ့ဒါလေးပြောချင်တာပါအဓိကတော့မမြူရဲဆိုတဲ့နေရာမှာအာဒီဝနာစဘာနဲ့လူမိုင်းနဲ့မပေါင်းဖက်ရေးဆိုတဲ့အတိုင်းအတာတစ်ခုဆိုမဲ့လူမိုင်းနဲ့ပေါင်းဖက်ပြီးတော့မှမကောင်းတာကိုမလုပ်တာဟာအမှန်တန်ပဲအရေးကြီးပါလေနော်အဓိကတော့ဒီလောကကြီးမှာမိုက်တယ်ဆိုးတယ်အကျန်းတယ်အဓိကမကြပါဘူးအဓိကတော့ကိုချင်းစာစိတ်ရှိဖို့ပါဒါလေးပြောချင်တာပါနော်လူမိုက်တွေမှာမဟုတ်ပါဘူးချို့လူမိုက်တွေလည်းသူတော်ကောင်းတွေအများကြီးရှိတယ်နော်လူမိုက်ရာကနေပြီးတော့ကောင်းသွားတဲ့လူတွေအများကြီးရှိတယ်နော်ဘယ်မှအဲ့လိုပြောချင်ဖို့မဟုတ်ပါဘူးနော်အဲ့တော့မိုက်ဒီဖြစ်စီကောင်းဒီစိတ်မကောင်းဒီဖြစ်စီကိုချင်းစာစိတ်လေးကြီးရှိဖို့လိုတာပါဒီသဘောလေးပါတော့ကျွန်တော်ကျေးဇူးရှင်အောင်ချစ်ပါတယ်ကျွန်တော်ရှင်နဲ့နည်းနည်းလုံးကျွန်တော်ချစ်ပါတယ်အဲ့လိုဖြစ်တယ်လီဘာနဲ့တက်ခင်ထူးသက်ခင်ရှိလားထူးသက်ခင်အောင်မင်းကြီးလေးကျေးဇူးများတင်ပါတယ်လိုင်းမွန်ညီမလေးကျေးဇူးများတင်ပါတယ်ဂျိုးစာတင်ဂျိုးကြတင်ကျေးဇူးများတင်ပါတယ်နော်ဒေါ်ဖြူနိုင်နွယ်ကျေးဇူးများကြီးပါနော်ဒေါ်ဖြူငိမ့်ညွတ်ပါကျေးဇူးများတင်ပါတယ်မခင်လေးကျေးဇူးများတင်ပါတယ်ဆိုတော့ကျွန်တော်အဲ့ဘောနော်ကျွန်တော်ကြည့်မိတယ်ဟိုသူ့ line အောင်ပါဒါ line တက်တာမတက်တာကျွန်တော်အဲ့ဒါမဆောက်ပါကျွန်တော်ရှင်းနိုင်ပွဲဆိုရင်လည်းနည်းနည်းနောက်ကျလာအတောင်းမှမှာဒါဆိုအဓိကကျွန်တော်တို့ကကျွန်တော်အနေနဲ့ပြောတာနော်ကျွန်တော်အဲ့လိုမျိုးသိတဲ့ကျေးဇူးရှင်တွေအသိမှတ်ပြုပေးတာပဲရှင်းမှန်းလာပါဘူးနော်ဟိုလိုက်ဒီများမှထားကျွန်တော်ဝါသနာမပါဘူးနော်အဲ့တော့အခုလိုမျိုးအားပေးမှုလည်းအထူးပဲကျွန်တော်ကျင်တဲ့ပြည်ဖြစ်ပါလေနော်ကိုလင်းကြောက်ဘာလို့တော့ညာနေရဒီနေသားလေးကလည်းနော်တော်တော်လေးဟိုပဲထားတေချာတက်နာလေးကိုဒါလေးကသူခုံလုပ်ပေးတာခုံလုပ်တာဒီဥပဒေယူတဲ့ဥပဒေယူသူတို့ဒါဟိုအကယ်ဒမီပေါ့နော်တော်တော်များအကယ်ဒမီဆိုတဲ့နေရာမှာလည်းမခံယူပါဘူးပြည်သက်ပေးတဲ့ပုံမှာကျွန်တော်ဒီအကယ်ဒမီဆိုလည်းမမှတ်ပါဘူးမှန်လည်းမမှန်ပါမှန်ရပါအဓိကကျွန်တော်ချစ်တဲ့ကျွန်တော်ကျေးဇူးရှင်အမျိုးကြီးကျွန်တော်ပြည်သက်ပြီးပေးတဲ့ဟာဒီကတန်မိုးကြီးစရာမရှိတော့ဘူးတန်မိုးဖြတ်လို့လည်းမရဘူးနော်အဲ့တော့လည်းအများကြီးလေးစားပါအများကြီးကိုယ်ပါတယ်အများကြီးကျေးဇူးတင်ပါတယ်အများပြောတင်ပါဒါလေးတဖို့တော့ဟုတ်ကဲ့ကိုကြီးကြားရည်ဒီတော့တော့ရအောင်ဟောဒီကြားရခါလေးပါကြားလိုက်အကြည့်လေတဲ့ဒီထည့်ရပါနော်ဒီတော့လည်းကိုယ်လည်းဟုတ်တယ်ဟုတ်တယ်ဆိုတော့ဒီလို
一球我的记住啊，说来真好讲咯，把这来说了，高一的，说来高一不的，说来五的，说来乌龟的ဘာကြီးထိုးလို့မကောင်းကြော်ပါပြီနော်ဘာကြီးထိုးလို့မကောင်းတော့နောက်တော့ပါကျွန်တော်ကျေးဇူးရှင်ကျွန်တော်အမျိုးပြည့်တက်တယ်ကျွန်တော်စိုက်တယ်လို့ခေါ်လို့ရပါအဖားလိုပဲခေါ်အဖိုးလိုပဲခေါ်နော်အဖိုးလိုပဲခေါ်ဦးလေးလိုပဲခေါ်ဘလို့စိုက်တယ်လို့ခေါ်လို့ရပါပဲကျွန်တော်အဲ့လိုမဟုတ်ပါဘူးကျွန်တော်ကျေးဇူးရှင်ကိုခေါ်တဲ့နာမည်ဟာကျွန်တော်ချစ်လို့ပါပဲစိုက်တယ်လို့ပြောလို့ရပါစိုက်တယ်လို့ခေါ်လို့ရပါကျွန်တော်အားလုံးလေးစားပါခတ်ပြီးခံမင်းကျေးဇူးပါဆရာကြီးလေးလာပါတယ်မကျေးဇူးပါလိုက်ပေါ်မှာဘသူတွေရှိလဲကိုကြီးချို့လေနော်ချို့လိုက်ပြီးကြည့်ရလေချစ်စရာကောင်းပါဘသူတွေရှိလဲကိုကြီးတဲ့ဟာသူတကယ်နားပြီမြင်ကျွန်တော်နိုင်မခေါ်သေးဘူးတဲ့ပြေဆုံးအောင်ဒီလေးပြေဆုံးအောင်မန္တလေးကနော်ဘုရားတိုင်တော့အခုဘုရားတည်ဖို့အတွက်ကိုညီလေးပြေဆုံးမိသားစုကနေတော့လူရမ်းမှုတွေပြုလုပ်ထားပါလားနောက်ပြီးတော့လည်းကျွန်တော်ဒီမှာလူရမ်းမှုတွေပြုလုပ်ထားတဲ့ကျွန်တော်တို့ဒါဘုရားတက္ကမှာရှိပါသေးတယ်ကျွန်တော်ဒါလေးတို့အနှုံးတင်တယ်လို့လေးကျွန်တော်ဒါတင်ပေးတော့မှာပါနော်နဲတယ်များတယ်မဟုတ်ပါဘူးနော်ကျွန်တော်လည်းဘယ်သူစီမှကျွန်တော်အထူးမခံပါဘူးအလူခံတဲ့လို့လည်းမလုပ်ပါဘူးသူတို့တရားလေးရှိလို့နော်ထူတန်းပေးတဲ့အတွက်လည်းကျေးဇူးအထူးတင်ပါတယ်ဘုရားတက္ကမှာအားလုံးသာဓုခေါ်ပါနော်ခေါ်တော့ဘုရားဒီနေ့ဘုရားတည်တဲ့ဆိုတဲ့အနေဒါတစ်ခုမှလည်းကျွန်တော်အတခနိုင်နေတယ်ဒီကတော့ကျွန်တော်ဒါခုနှစ်သားသမီးတွေကျွန်တော်စိတ်ကူးနေတဲ့ဒီရိုးအကျော်လေဖြတ်နေမှာပေါ့နော်ယူအက်ဆစ်တို့ကောင်းယောဂအချို့ယောဂတွေဆိုကျွန်တော်ဒါမသိပါဘူးအဲ့လိုအနေထားတွေမှာလည်းကုသမှုအခမဲ့ပေးတယ်ပေါ့လေအဲ့လိုအနေထားမျိုးတွေမှာလည်းပဲသူတို့ကသူတို့တရားပြီးတော့မှဖျားတယ်ဖို့ဆိုတဲ့အနေထားတစ်ခုလုပ်လာတယ်တရားပြီးတော့မှလှူသွားကြတယ်ပေါ့နော်အဲ့တော့များလှူတဲ့ပုံကိုလည်းဒီမေတ္တာဒီစေတနာပဲနည်းလှူတဲ့ပုံကိုလည်းဒီမေတ္တာဒီစေတနာပဲတပြားမှမလှူနိုင်လို့လက်အုပ်လေးချီသွားလဲပဲလက်အုပ်လေးပြန်ချီပြီးတော့ဒီမေတ္တာဒီစေတနာပါပဲနော်ဆိုတော့အဲ့ရရတဲ့ကျွန်တော်တို့ဒါခုနှစ်သားသမီးလှူရတဲ့ပိုက်ဆံလေးတွေနဲ့ကျွန်တော်ကိုယ်တိုင်ငွေ10သိန်းမှတည်ပြီးတော့မှကုတာအခမဲ့ကုပြရနော်ငွေ10သိန်းမှတည်ပြီးတော့မှဒီရရတဲ့အနေထားတစ်ခုနဲ့အခုကျွန်တော်ပြောတဲ့ကုမဲနဲ့ကြောက်ဆိုင်နဲ့ဂျားထဲမှာသတင်းသုံးနေတဲ့ဟိုကြောက်ကူထဲမှာသတင်းသုံးနေတဲ့တောင်းဝင်ပါပေါ့သတင်းသုံးနေတဲ့ဆရာတော်ဘုရားကြီးတော်89နှစ်ရှိပြီနော်အဲဆရာတော်ဘုရားကြီးရဲ့ပါဠိဖြည့်မယ်အခုက30ရက်နေ့ဆိုကျွန်တော်အဲ့လိုခင်းထုတ်မှာပေါ့နော်အဲ့တော့ဆရာတော်ဘုရားရဲ့နိနာဒေသခံယူပြီးတော့မှဘယ်နေရာဘယ်ဒေသတခြားတော့ကျွန်တော်အခါမှမရောက်ဘူးတော့မသိဘူးနော်ဆိုရောက်တဲ့နေရာကြောက်လို့ရှိရင်ကျွန်တော်အားလုံးအမှန်တော့လိုင်းရတော့မမိဘူးဓာတ်ပုံလေးနဲ့ပဲကျွန်တော်သင်ပေးတော့ဖြစ်ပါတယ်နော်အဲ့တော့ဒီစေကုသတွင်လည်းပဲကျွန်တော်တို့ကိုဗစ်ကာလဖြစ်တော့ကြောင့်ရတော့အိမ်ပေါ်မှာကုတာပေါ့နောက်တော့အိမ်ပေါ်မှာမကုတော့ဘဲနဲ့ကျွန်တော်တို့ဒီအိမ်ရှိမှာကုတော့ဟိုပါပေါ့ကျွန်တော်တို့အောက်ကပုတ်ပစ်ပေါ့နော်ပုတ်ပစ်ကိုကျွန်တော်တို့ချစ်ကူဆိုတဲ့ကောင်လေးပေါ့ကျွန်တော်တို့ဒါမြောက်တကုံနဲ့အောင်ပဲချစ်ကူဆိုတဲ့ခလေးတယောက်ကောင်လေးပေါ့ကျွန်တော်ညီလေးပါသူကနေပြီးတော့မှသူ့ရဲ့မိတ်ဆွေများသူ့ရဲ့ညီကိုတွေခေါ်လာပြီးတော့မှအလူမီနီယံနဲ့အောက်ကကုတ်ပစ်ကြီးအကြီးလို့ပါဒါလေးကိုကျွန်တော်နောက်နေ့ကျရင် line ပေါ်မှာကျွန်တော်တင်ပေးပါမယ်လို့ကျွန်တော်ကျေးဇူးရှင်ဖြစ်တဲ့လူတော်ကောင်းအားလုံးဒါကုသိုလ်သာဓုခေါ်နိုင်ဘူးနော်ခုနသားသမီးတွေဒီပေါ်မှာပဲစိတ်ကူရတာဖြစ်တဲ့ကြောင့်ဒီကနေပဲညီလေးချစ်ကူအဖွဲ့အားလုံးသာဓုချင်းခေါ်ပါတယ်နော်အဲ့လိုထူထမ်းပြီးကျေးဇူးများကြီးတင်ပါတယ်နော်ဒါရေရှိရကောင်းတဲ့ကုသိုလ်ပါဒီလိုဖျားတည်ပြီးတော့ဟာတဲ့အခါကြာလို့ရှိရင်တော့ကျွန်တော်စိတ်ကူတာမှုဒီကုသမှုကိုကျွန်တော်ဆက်ပြီးတော့လုပ်ဖို့မှဖြစ်ပါတယ်ဘာလဲဆိုတော့ကျွန်တော်တို့လာစဉ်ရွှေတကုံဖျားစုလေးဖျားပူတော်ဖျားရွှေဘုံဘုံဖျားကြက်ကစားစီရောမြတ်ပေါ့နော်စီပြီးပေါ့အဲဖျား၅စုလာစဉ်ရွှေတစ်ချက်သားလှူနေအောင်လဲစူးစမ်းတော့မှဖြစ်တယ်လို့အဲ့ဒါပြီးလို့ရှိရင်တော့ဒါကျွန်တော်တို့တာတနည်းကအဆောက်အဦပေါ့နော်သူမဟုတ်တိမ်ပေါ့တခုပေါ့နော်အဲ့ဒါပြီးတော့လို့ရှိရင်ရှည်ချင်းရေးတယ်ပေါ့ပြီးလို့ရှိရင်သူ့ဟာလည်းသူဆင်းပေါ့ပရိုက်တာကျွန်တော်တို့ဒါလှုပ်ဆောင်နေတဲ့လူကြီးနောက်ပြီးတော့ကျွန်တော်တို့ပြီးပါမယ်ကြေးရတယ်ဒါလေးယူလဲကျွန်တော်ဒီကဥတာပုတ်လေးရနေပြီးတော့မှကျွန်တော်ထူထမ်းတော့ဖြစ်ပါနော်
ဒါမျိုးလေးတော့ကျွန်တော်အစီအစဉ်ဆွဲထားပါတယ်ဟုတ်လာမင်းလေးကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့တိန်ခြေတော့တက်တာလားတိန်ချို့ကလည်းအရင်အိုက်ချင်းလေးမိုက်ရနော်ချို့လည်းအရင်ကြိုက်ခဲတယ်ပေါ့နော်ကြိုက်ခဲတော့ကုပေးခြင်းတယ်ကျွန်တော်ကုသတိုင်းဥပမာလေဖြတ်တဲ့လူကိုကုမယ်ဆိုလို့ရှိရင်ကျွန်တော်လေဖြတ်နေတာပေါ့နော်ကျွန်တော်လေဖြတ်နေတာအဲ့စိတ်နဲ့ကျွန်တော်ကုတယ်ခါကြောညှက်တဲ့လူ50နှစ်လောက်ရှိတဲ့ပုဂ္ဂိုလ်မထနိုင်ဘူးအဲ့လိုမကြွနိုင်တဲ့လူအဲ့ဆိုကျွန်တော်ကိုယ်တိုင်ခါကြောညှက်နေတဲ့အနေထားပုံစံမျိုးကျွန်တော်ကုတယ်နော်ဒါမျိုးလေးကိုကိုချင်းစားတယ်နော်ကျေးဇူးအများကြီးတင်ပါတယ်မကြီးစုခုလိုကျွန်တော်တို့မမီဝဲနဲ့ကင်းအောင်ဒီမိသားစုအကုန်လုံးအားပေးတယ်ကျွန်တော်ကျေးဇူးရှင်ကျေးသက်ဒီတော့ကောင်းအားလုံးတူတယောက်မချမ်းကျွန်တော်အားလုံးဒီညနေပြီးတော့ကျွန်တော်ဂါဝပြုပါမယ်နော်အားလုံးမင်္ဂလာညချမ်းပါနော်မင်္ဂလာညချမ်းလေးပါစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေနော်အားလုံးကျေးဇူးအထူးတင်ပါတယ်နော်အဲ့ပါဘယ်လားဟမ်ဒီလိုပါတော့ဟာကြောက်ရတယ်မသိဘူးโอเคအားလုံးမင်္ဂလာညချမ်းလေးပါနော်ကျွန်တော်ဟောစကားပါလားကျွန်တော်လုပ်တဲ့ကောင်းမှုအားလုံးဟာကျွန်တော်ကြည့်လို့ရှိရင်အမျိုးတွေအားလုံးနဲ့ထပ်တူပါပဲเนาะအကုန်လုံးနဲ့ထပ်တူပါပဲဒီနေရာမှာလှူတဲ့သူမလှူတဲ့သူကြုံတဲ့သူမကြုံတဲ့သူ30တပုံဒီနေ့ပြန်မှာတတ်တော့ပါအကုန်လုံးနဲ့တက်ဆိုင်ပါလေအားလုံးကကုသိုလ်ပါထုခန်းကျော်ရဲ့ကုသိုလ်မဟုတ်ပါဘူးဒီကနေ့တော့တူတယောက်တည်းကုသိုလ်မဟုတ်ပါဘူးခန္ဓာတာနည်းကြီးပြောလို့ရအားလုံးကကုသိုလ်ဖြစ်ပါတယ်เนาะအားလုံးနဲ့တက်ဆိုင်ပါလေကျွန်တော်တို့ဒါတပတ်တစ်ချိန်ဒီနေ့ဝင်ဒီအပတ်တိုင်းဆုံးကတ်တဲ့နေရာမှာလည်းကျွန်တော်တို့မြတ်စွာဘုရားရှင်ကိုရိုနာကြီးကိုကျွန်တော်မကတ်ခင်ပါလေနှစ်ရက်အလိုမှာကျူလျှောက်ကတ်ခံပြီးမနေ့ကလည်းကတ်တော့မယ်ဒီနေ့ဒီတစ်ခါထပ်လျှောက်ပြီးတော့မှတတိထင်ရှားရှိတဲ့ပေလို့ဆုံးကတ်တဲ့နေရာမှာလည်းပဲဒီလူမျိုးကတူတယောက်စီကမှအလူခံနေမရှိပါဘူးเนาะကျွန်တော်ဆုံးကတ်လာတာ10နှစ်ကျော်ပါပြီအဲ့ဒီနေရာမှာလည်းပဲသူတို့အများကုသိုလ်ယူရစီဘိုးလိုကကုသိုလ်ယူရစီဆိုဒီကုသိုလ်ကြောင့်တော့ဒါမဟုတ်ဘူးကျွန်တော်အနေနဲ့ဒါဆုံးကတ်တာဒီဓာရီအလူခံနေဖြစ်မှာဆိုးတယ်ပေါ့နော်အဲ့ဒါတွေးလို့မရအောင်ကုသိုလ်ဆိုတာကိုယ်လည်းယူမယ်သူများလည်းပေးရအဲ့တော့ကတ်ပါဘယ်ရေးပဲများဆိုတာတော့ကျွန်တော်ပြောဘူးသူကသူတရားလို့ဒီလောက်ရတယ်ကျွန်တော်လူအိုင်ကျွန်တော်ဖြည့်ဆွဲလိုက်နော်ဒါမျိုးလေးပေါ့တကယ်လို့အဲ့မရှိလဲကိုယ့်ဘာကိုယ်ပဲကတ်နေကြတိုင်းကတ်တယ်ရှိနေရှိတယ်ကြောင့်ကျွန်တော်တို့ဒါအကောင့်နဲ့အတူတူပေါ့ကျွန်တော်ဒါဖော်ပြပေးရအောင်နော်အခုဒါဥပိ္ပဒါယူဂုံပြူတဲ့ညီမလေးကတော့မန္တလေးကပါသူကလုံးဝမှသူထုံးဖော်ပြပါမယ်ဆိုလို့ကျွန်တော်အကောင့်မှာတင်နေတာပါကျွန်တော်နေတယ်ထုံးဖော်ပြမယ်ဆိုတော့ဘာမှအောင်ကျွန်တော်ထုတ်ဖော်လို့မရဘူးကျေးဇူးများတင်ပါတယ်အကုန်လုံးအားလုံးကျေးဇူးတင်ပါတယ်ငင်းဤကျဲဥကျော်လေးစားရင်တော့ကျဲဥကျော်မရှိဘူးလေတိတ်မှုပဲရှိတယ်လေတိတ်မှုကြရအောင်ရန်ပြောဆောင်ကောင်းတယ်ကျွန်တော်တဲလန်းကကျွန်တော်တို့ဒါမင်းသားလေးတာထက်ညံတော့မင်းသားလေးကြွက်ဒုတုဒအောင်ပေါ့ဓာတ်တို့ကြွက်တို့ဇော်ရဲတို့ဆိုရင်ဒါဒီကားမှာဒီကလေးကြီးစသိတာသူစိတ်လေးတွေအမှန်တန်ကောင်းတယ်အကျင့်လေးတွေရုပ်တာဟုတ်ပါစိတ်လေးတွေအမှန်တန်ကောင်းကြတော့တွဲဖြစ်တယ်ပေါ့နော်ကျွန်တော်ထက်နေပါတယ်ကျွန်တော်လောက်ရှိတယ်ဆိုတော့ငါလည်းတုံးနေတယ်ဘာကြီးရဟောလား50ပေါ့50ဆိုလို့ဆိုတော့ဒီကလေးတွေဆိုလို့ရှိရင်ကျွန်တော်တူရရွယ်လောက်ရှိပါတယ်သူတို့စိတ်ရင်းလေးကအမှန်တန်လေးစားကြကောင်းပါနော်ကျွန်တော်တို့ဒါတိုင်းဆိုလဲဒီတိုင်းပဲသူ့ရဲ့ character ကအထဲထဲမှာလည်းဒီတိုင်းပဲအပြင်မှာလည်းသူကအေးအေးဆေးဆေးပဲသူအေးအေးလေးပဲနေတာတိုက်က
အမှန်ချစ်စရာကောင်းတဲ့ကလေးဆိုတော့တွေ့ကြုံလိုက်တဲ့နေတာတစ်ခုလေးမှာရင်ဘတ်ချင်းတူတော့ပေါင်းပြီးတော့တာပေါ့နော်ပေါင်းပြီးတော့တာမေတ္တာဆိုတာကျွန်တော်တို့ဗဇက်ဖျားမေတ္တာရွယ်ကြည့်လို့မရဘူးတကယ်ရင်ဘတ်ကမေတ္တာရှိတဲ့ကလေးတွေပေါ့နော်ဆိုတော့ဒီနေရာမှာတစ်ခါထပ်ပြီးတော့နှစ်ပေါင်း20ဝန်းကျင်တော့ကျွန်တော်ကတင်းကွာနေတဲ့ကျွန်တော်ဆရာဒိုင်ဂရာဝင်းဆိုးပေါ့နော်ဆရာဝင်းဆိုးနဲ့ကျန်တဲ့စုံတွေ့ခွင့်ရတာမမျိုးနဲ့ခင်းအောင်လို့ကျွန်တော်အောင်သူချိုင်းဘွားကနေပြီးတော့မှအောင်သူချိုင်းရဲ့လူပြည့်တဲ့ချိုးပြည့်တဲ့တွေသိအောင်လို့ရိုက်ခဲ့တာလည်းဆရာဦးဝင်းဆိုးပါပဲဆရာဦးဝင်းဆိုးပါနေပြီးတော့အမေဘာတချမ်းဖယ်သားနာမလဲဆိုတဲ့နေရာမှာလည်းအကိုကိုလူမင်းနဲ့အကိုကိုလူမင်းကမင်းသားပေါ့နော်ဆိုတော့တွက်ဖက်ပြီးတော့မှရုပ်ဆောင်ဝင်ကျွန်တော်ပြေးခဲ့တယ်ပေါ့နော်ကျွန်တော်အခုတခါမမီဝဲနဲ့ကြောင်းနေဆိုတော့စကားမှလည်းဆရာဦးဝင်းဆိုးကယုံကြည်နဲ့ခိုင်းပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဆရာဦးဝင်းဆိုးတရားနဲ့ခေါင်းပြပါတော့နောက်ပြီးတော့ကျွန်တော်MRT4 ကအဖားတီပေါ့ဥမောင်တီဒရိုက်တာတရုတ်ဆောင်ဥမောင်တီအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်ဒါယုံကြည်နဲ့ဒီနေရာကိုပေးတဲ့အတွက်ဘာတီကတော့တကယ်မေတ္တာကြီးပါတယ်မေတ္တာကြီးပါတယ်အဲ့ဒါရှိအကုန်လုံးတဲ့ပုံပါလွန်ခဲ့တဲ့10နှစ်ကျော်လောက်တည်းကခီးတစ်ခုမာဘော်ဒီမြိုင်ဆရာတော်ဘုရားကြီးကိုတောက်ခုပါတယ်ဘာတီခေါ်ပါလို့ပေါ့နော်တောက်ခုပါဆိုတော့အမတန်မှအကုန်မေတ္တာအားကြီးလို့တရားအားလည်းကောင်းတဲ့ပုံပါဒီညာလေးမှာပြောချင်တာကတော့ဒီပုဂ္ဂိုလ်ဟာတကယ်ထူးခြားတဲ့ပုဂ္ဂိုလ်ပါတိတူကြော်သွားမတိတူကြော်သွားတိတူပေါ်စားပေါ့နော်ဒီပုဂ္ဂိုလ်ကြီးတော့ပြောချင်တာဘာဒီစီမှာစီဝါတက်တဲ့ဟာလေးရှိပါတယ်လို့ဒါလေးပြောချင်တယ်စီဝါတက်တဲ့ဟာလေးရှိနော်ယုံကြည်နဲ့ကျွန်တော်ကိုလုပ်ပေးတဲ့အတွက်ဘာဒီကိုကျွန်တော်ဒီနေ့ခေါင်းရပြပါတယ်အကုန်ပေါ့နော်လိုက်သွင်းရတဲ့အကြောင်းတရားကဒီအကြောင်းတရားလေးရှိပါတယ်ကျွန်တော်ဒီနေရာလေးမှာအဓိကကတော့ကျွန်တော်ကျေးဇူးရှင်ကျွန်တော်အမျိုးတွေပြည့်တယ်နော်ကျွန်တော်အများကြီးချစ်ပါတယ်ကျွန်တော်အမျိုးတွေကိုကျွန်တော်မသေးခင်လေးမှာကျွန်တော်ဒီတဲ့တောင်းဝင်ကြည်သွားခြင်းပါတယ်ကျွန်တော်အများကြီးတောင်းဝင်ကြည်ခြင်းပါတယ်ရုပ်ရှင်ပိုင်းဆိုင်ရာနဲ့တောင်းဝင်ကြည်ခြင်းတို့အခုလုပ်နေတဲ့ဒါအယိုးအကျော်ဒီခက်လင်ငယ်နဲ့ပတ်သက်တဲ့နေသားလေးတစ်ခုနဲ့လည်းကျွန်တော်အပြည့်အဝကျွန်တော်တောင်းဝင်ကြည့်ချင်ပါတယ်ပြီးဆက်ချင်ပါတယ်ဟိုင်လေအခုလိုခုချိန်ကြီးကိုအားပေးတယ်ကျွန်တော်ကျေးဇူးရှင်ဒီအကုန်လုံးမင်္ဂလာညချမ်းပါနော်အားလုံးကျွန်တော်တို့တာယာချမ်းမြေ့စွာအိတ်ဆက်နားယူနိုင်ကြပါနှုတ်ဆက်ခြင်းနဲ့နှုတ်ဆက်တဲ့ချိန်လေးမနှုတ်ဆက်ရဘူးလားကျွန်တော်ဒီကနေပြီးကျွန်တော်မျိုးနဲ့မတွေ့ရမှာလဲဆိုရနော်အားလုံးကျေးဇူးတင်ပါတယ်အားလုံးချစ်ပါတယ်ဒီတက်တည်းလည်းကြိုးစားသွားပါမယ်ချိန်နေတာတစ်ခုကတော့ကျွန်တော်ဒီဖျားကြီးတည်ပြီးတဲ့အခါကျမှပဲရုပ်ရှင်ဆိုတဲ့အကြောင်းတရားကိုကျွန်တော်ပြန်ဖြစ်မယ်ထင်ပါတယ်ဘာလို့ဆိုတော့ကျွန်တော်တို့ရန်ရေးချင်းလို့ဒီစီကြီးကလည်းကတ်ကြော်စီကြီးဖြစ်ကျွန်တော်တဲကျင်လာကတ်ယောဂါတွေဖြစ်တဲ့အချိန်ကျမှပဲကျွန်တော်စိတ်ကုသမှုဆိုတဲ့အကြောင်းတရားဖြစ်လာဒီရရတဲ့ဥစ္စာတစ်ခုနဲ့ကျွန်တော်ဘုရားတင်မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒါလေးကိုတော့ပြီးဆုံးအောင်ပြောချင်ပါတယ်ကျွန်တော်အမျိုးတွေလည်းအားလုံးကျွန်တော်ဖိတ်ခေါ်ပါတယ်နေရာဒေသအနေထားလေးတည်ပြီးဆိုတာနဲ့ကျွန်တော်ဒီညနေပြီးတော့အကုန်လုံးပေါ့နော်တတိုင်းဒီလိုမှဒီလိုအကုန်လုံးအားလုံးဖိတ်မှာအကုန်လုံးဖိတ်မှာကျွန်တော်မျိုးတွေအားလုံးတူပြောင်းနေကြတော့အားလုံးကုသိုလ်ပါကျွန်တော်ထူးခန်းကျွန်တော်ပဲကုသိုလ်မဟုတ်ပါဘူးနော်အားလုံးကျွန်တော်ကျေးဇူးရှင်အားလုံးကုသိုလ်ပါဟုတ်ကျွန်တော်အားလုံးချစ်ပါတယ်အားလုံးအကုန်လုံးချစ်ပါတယ်နော်လာမင်းလေးကျေးဇူးထူပါခံသူရဖြစ်မှာပါကျေးဇူးတင်ပါတယ်ဟုတ်ပြောနေအခုဒီမှာလေးကိုပြောတယ်မျိုးရတဲ့နေရာကထူးကြတယ်ကျွန်တော်ပထမတစ်ခေါက်မှာ335မိုင်မှာတစ်ခေါက်သွားကြည့်ပြီးတယ်ကြည့်တော့ဒါဧက4 ဧကလောက်ရှိတဲ့နေရာဒါပေမဲ့ကျွန်တော်အဆင်မပြေဘူးကျွန်တော်စိတ်ထဲမှာလည်းအဆင်မပြေဘူး
နောက်တစ်နေရာထပ်ကြည့်သေးတယ်ကျွန်တော်အဆင်မပြေဘူးဒါပြောပြလို့ရှိရင်လည်းတမျိုးဖြစ်နေမယ်နော်ဒါပေမဲ့ဒီဆရာတော်ဘုရားကြီးလို့ကျွန်တော်ဖူးတွေးခဲ့ခြင်းမရှိဘူးဒါပေမဲ့ကျွန်တော်အိမ်မထဲမှာပေါ့နော်ဒီထဲမှာပဲကျွန်တော်ဒါမှန်တော့တစ္ဆာကိုပြောတာကျွန်တော်ဖူးတွေးခဲ့ရတယ်နော်ကျွန်တော်ပဲပြောချင်ပါတယ်ဖူးတွေးရအဲ့လိုကောင်းကင်ကနေပြီးတော့ရဟန်းနှစ်ပါးဇန်နဲ့ကြွလာအဲ့ဒါဖူးတွေးခဲ့ရတယ်နော်အဲ့လိုခြေစုံဥခိုက်ခဲ့ရတယ်အဲ့တနေ့မှာကျွန်တော်ဖက်နေရမယ်သူနေရမယ်နေကိုမျိုးကြီးနော်ကိုမျိုးကြီးဆိုတော့ဘုံမျိုးကြီးသူ့ကြောင့်ဘုံမျိုးတော့မသိပါဘူးအဲ့အနေတော့ကျွန်တော်ဟောစကားတော့ပြောနေမှာကျွန်တော်ဆရာတော်ဘုရားကြီးထူးချင်လိုက်တာဆိုတော့ကိုအားနဲ့သူက line မော်တင်တာကျွန်တော်ဆရာတော်ဘုရားကြီးထူးချင်လိုက်တာလိုင်းမတင်တော့ကျွန်တော်ဖူးချင်လိုက်တာပေါ့ဆိုတော့သူကကျွန်တော်ကိုဖုန်းနံပါတ်ပြီးတော့သူကဖုန်းဆက်လာကျွန်တော်တဲ့ဟိုဘုံပါဘယ်ဘုံလို့ရပေါ့ကျွန်တော်ဘာဟုတ်တာလဲမဟုတ်လေတဲ့ကိုလူကဖုန်းလာပြီဟာ sorry ကြာကျွန်တော်တောင်းလိုက်တာဘုံဆိုတော့ဘုံကသူကအဲ့တောင်းမှာအများတန်းသူကတော်ပြီးတော့မှဆရာတော်ဘုရားကြီးကိုတော့ဝှဖြစ်ဒီတောင်းမှာလိုအပ်တဲ့ဆရာတော်ဘုရားလုံးမယ်ဆိုတဲ့ဟာပေါ့နော်ဒါတည်းကအဆောက်အဦဘာညာအကုန်လုံးကိုဘုံတက်တော့လုပ်ပြီးနော်ဒါမျိုးလေးတွေဆက်မိရအောင်နော်ဆက်ပြီးတော့အဲ့လိုဆရာတော်ဘုရားနဲ့အဲ့လိုမျိုးဖုံးပြောတာနော်ဖုံးပြောအရင်ဆရာတော်ဘုရားတော့ဖုံးမကင်ပါဘူးဘုံကရှောက်တဲ့ခါကျတော့ဆရာတော်ဘုရားကဖုံးလေးနဲ့ပြောတဲ့ခါကျတော့အရင်ပီတိဖြစ်သွားအရင်ပြုံသွားဆိုတော့ဆရာတော်ဘုရားနဲ့မတွေ့ကျင်တဲ့အဲ့မှာဘုရားတည့်ကျင်တယ်ဆိုတဲ့ဟာကစိတ်ထဲမှာဖြစ်လာတာတော့ခူးကြပါအဲ့လိုမျိုးနော်ဆိုတော့တတော်က89ခုရှိပါတယ်ကုမဲနဲ့ကြောက်စင်နဲ့ဂျားတွေကတောက်ပါဆိုတော့အဲ့ဒါကိုကျွန်တော်တီးရနဲ့နေရာနဲ့အနေထားတစ်ခုနဲ့တည်ပြီးဆိုတော့ကျွန်တော်ကြည့်လို့ရှိရင်အမှုအားလုံးကိုကျွန်တော်အကောင့်ကိုပြောပြဖြစ်ပါတယ်အဲ့တော့ကျွန်တော်စင်ကူတွေလာလို့မေးတယ်စီးဆိုတဲ့နေရာမှာလည်းပဲကျွန်တော်တဲ့မြင်တဲ့ကျွန်တော်တဲ့မြင်တဲ့ပုံကိုအားလုံးတော့ကျွန်တော်ကခံစားကြည့်ပါတယ်ကျွန်တော်ဆိုမတော့တော့ပါကျွန်တော်ဘာအဆင်မှမရှိပါဘူးနော်ကျွန်တော်ဘာမှလည်းမတိုက်ခိုက်ပါဘူးကျွန်တော်တိုက်ခိုက်တယ်ကျွန်တော်မမုန်းပါဘူးအဲ့ဒီကျွန်တော်တိုက်ခိုက်တဲ့ပုံကိုတွေလည်းကျွန်တော်ဒီဖျားတည်တဲ့ခါမှာလက်တွဲပြီးတည်ချင်ပါတယ်အားလုံးဖိတ်ခေါ်ပါတယ်နော်ကျွန်တော်မမုန်းပါဘူးနာမည်တော့ထုတ်မပြောတော့ပါဘူးနော်အဲ့ပုံကိုမမုန်းပါဘူးကျွန်တော်ချစ်ပါတယ်နော်ဖျားတည်တဲ့ခါမန္တလေးမြို့မှာနေတာအဲ့ပုံကိုတွေနော်ဆိုတော့သူတို့လည်းကျွန်တော်ဖိတ်ခေါ်ပါချင်းမျိုးဝယ်ခမ်းပါဖြစ်နေလို့ရှိရင်အင်လာခေါ်လို့ရှိရင်ရမယ်ဆိုလည်းအင်လာခေါ်ချင်ပါတယ်ဒါကလေးရှိပါတယ်နော်အားလုံးကျွန်တော်ဖိတ်ခေါ်တယ်အဲ့တော့စင်မကူသေးလားလို့မေးတယ်ကျွန်တော်ကျေးဇူးရှင်တွေအားလုံးပါနော်ကျွန်တော်3ရက်နေ့ဆိုတာနဲ့ကျွန်တော်စတင်ပြီးတော့ကျွန်တော်အယူကျော်လေးခက်လေးမှာစတင်အဖြစ်ပေါ့နော်အားလေးကျွန်တော်ပြန်လဲကုသပေးမယ်ဆိုတဲ့ဟာကိုဒီနေ့ကနေကျွန်တော်တစ်ခါတည်းပြောချလိုပါတယ်နော်အားလုံးကျေးဇူးတင်ပါတယ်အားလုံးမင်္ဂလာညချမ်းပါဘုံစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေနာမည်ဘေးတွေဝေးပါစေထိမခုတ်တွေထုတ်ပါစေချမ်းတိုင်းအောင်ဆောင်းတိုင်းကလူတိုင်းကပြည့်စုံပြီးငတ်မောင်ခေါင်းပါတဲ့ဝဆင်းရဲဘေးဆိုးရန်ဆိုအန်နဲ့ဆိုတို့မှာကင်းဝေးကကတ်ကြီးသုံးပါးတို့ကကြော်လွှမ်းနိုင်ကြတဲ့ပြည်တော်ကောင်းတင်မြတ်တော်ဖြစ်ကြပါစေဗျာနော်အားလုံးမင်္ဂလာပါအားလုံးဖြစ်ပါတယ်တူတယောက်မကျန်အားလုံးကျွန်တော်လေးစားပါရနော်အားလုံးဖြစ်ပါနော်